အားလုံးမင်္ဂလာပါကျွန်တော်တို့ဒါတကြံလေးကနေမဆုံတွေ့ကြဘူးပေါ့နော်အခုတော့ပြန်ဆုံကြပြီပြန်ဆုံတာနဲ့ကျွန်တော်တို့ကဒါကိုလွမ်းမိုးရဲ့ဟာတာချင်းနဲ့စပြီးတော့စားဖွင့်လိုက်တယ်ပေါ့နော်ဟုတ်ပြီအဲ့ဆိုတော့ဒီမှာကျွန်တော်ပြောချင်တာပေါ့နော်ကျွန်တော်ဒီ YouTube Channel မှာကျွန်တော်ကိုအားပေးနေတဲ့လူတယောက်ကပေါ့နော်ကျွန်တော်ဒါဟိုထိုင်းဘတ်ငွေပေါ့နော်ထိုင်းဘတ်ငွေသူကဟိုကျွန်တော်ဖုန်းဘီအတွက်ပေါ့ဖုန်းဘီအတွက်ဒီထိုင်းဘတ်ငွေ900ကိုကျွန်တော်ကိုသူကစပေါ်တင်ပေးသွားတယ်ပေါ့နော်ဟုတ်ပြီဒီညီလေးကိုလည်းကျေးဇူးအများကြီးတင်တယ်လို့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ intro လေးကိုကျွန်တော်တို့တွားလိုက်ရအောင်နော်ဒီတစ်ချင်းမှာကျွန်တော်ပြောချင်တာကကျွန်တော်နောက်ပိုင်းဆိုရင်ကျွန်တော်ကဟိုအဓိကလိတင်တဲ့လူဖြစ်တယ်ပေါ့နော်အဒီလိကိုတင်တဲ့သူကကျွန်တော်ကဒီ return ကိုကျွန်တော်ထားခဲ့တော့မယ်နော်နောက်ပိုင်းတင်တဲ့တစ်ချင်းတွေမှာဒီ return လေးတွေကိုထားခဲ့တော့မယ်ဒီလိကိုပဲတခါတည်းပေါ့နော်တန်းပြီးတော့တစ်ချင်းနဲ့လိတင်ပဲတခါတည်းတန်းပြီးတော့တင်ပြီးတော့မယ်အစီအစဉ်လေးကျွန်တော်ပြောင်းလိုက်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ return ကလည်းဒါကျွန်တော်တို့ဒီ channel ဒီမှာအများကြီးရှိတယ်ပေါ့နော်။တခြား channel တွေမှာလည်းဒီ return တင်းကြီးတွေတို့တင်ထားတာတွေအများကြီးရှိတယ်နော်။ကျွန်တော်ကတော့ဒီအားတန်တာပေါ့။ကျွန်တော်အားတန်တာကလီဖြစ်တဲ့အတွက်ဒါလီကိုပဲကျွန်တော်အဓိကထားပြီးတော့ပြပေးမယ်ပေါ့နော်။ဟုတ်ပြီဒါဆိုတော့ဒီချင်းဒီနေ့ပေါ့နော်။ဒီကိုလွမ်းမိုးရဲ့ဒီဟာတာချင်းကိုကျွန်တော်တို့ကဒီ intro လီပေါ့နော်။intro လေးကိုကျွန်တော်တို့တွားမယ် intro လေးရပြီးရင်တချင်းရဲ့နောက်ခံမှာပါတဲ့ဒီ backing အသံလေးပေါ့နော်နောက်ခံမှာတည်ကြတဲ့ဒီ backing အသံလေးတွေရသူက solo မပါဘူးเนาะဒီတချင်းမှာလေ solo ကတော့မပါဘူးဒီ solo နေရာမှာသူကဘာကိုပြန်တီးမယ်ဆိုတော့ intro ကိုပဲသူကပြန်တီးတာเนาะဟုတ်ပြီဒါဆိုတော့ကျွန်တော်တို့စလိုက်ရအောင်เนาะဒီတချင်းရဲ့သူ့ရဲ့ key ပေါ့เนาะ key ရဲ့ key A ပေါ့เนาะဒါ A key နဲ့တီးထားတာကျွန်တော်တို့ကဒီ solo လေးကိုတီးမယ်ဆိုရင်ကျွန်တော်တို့ကဒီE position တွေပေါ့ A do re mi fa တွေနဲ့ပဲတွက်တီးရမယ်เนาะ E A ဖြစ်တဲ့အတွက် key E ထဲမှာပဲတွက်တီးရမယ်နောက်ဆို E မသိပဲနဲ့နေအောင်မယ်ဘာလို့ကျွန်တော် return မတင်ထားတဲ့အတွက်လေအဲသူ့ရဲ့ key ကအရေးကြီးတယ်ပေါ့เนาะဒါ key A နဲ့တီးထားတာเนาะဒီတစ်ချင်းကိုဟုတ်ပြီ A position တွေနဲ့ကိုကျွန်တော်တို့ကတီးရမှာပေါ့လေဟုတ်ပြီကျွန်တော်ပြနေတဲ့ထုံးစံအတိုင်းပေါ့เนาะကျွန်တော်တို့အပိုင်းကလေး၅ဘိုင်းခွဲမယ်เนาะပြီးမှကျွန်တော်တို့ချိတ်ထည့်မယ်အပိုင်း၅ဘိုင်းခွဲမယ်ခွဲပြီးပြီးရင်ကျွန်တော်တို့တစ်ဘိုင်းစီပြန်ချိတ်ထည့်ပြီးတီးမယ်ပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့အပိုင်း၁ကိုအရင်တွားလိုက်ရအောင်နော်ဟုတ်ပြီအပိုင်း၁အပိုင်း၁ကကျွန်တော်တို့ဒီမှာဒါ၄ဂျိုးပေါ့နော်၄ဂျိုးကျွန်တော်တို့ခုနှစ်ကွက်မှာနော်ဒါ၄ဂျိုးတဂျိုးတဲကိုကျွန်တော်တို့တကန့်တွားရမှာပေါ့နော်အကန့်လေးခွဲလိုက်ရအောင်၄ဂျိုးတဂျိုးတဲကိုတကန့်တွားမယ်နောက်တစ်ခါတကန့်ရှိတယ်ပေါ့နော်အောက်မှာဟုတ်ပြီဒါဆိုတော့၄ဂျိုးတဂျိုးတဲတကန့်မှာကျွန်တော်တို့တီးရမယ်notes တွေကပေါ့နော်သူရှိနေတဲ့နေရာတွေကဒီမှာ၄ဂျိုး9ကွက်မှာတစ်ချက်ခွန်6 5 4 เนาะဒါ၄ဂျိုးတဂျိုးထဲမှာခွန်6 5 4ပေါ့နော်အဲ့ဒါတီးရမယ်အဲ့ဒါဆိုတော့ကျွန်တော်တို့သူ့ကိုတီးလိုက်မယ်ဆိုရင်ဒီလိုမျိုးလေးပေါ့အဲ့လိုလေးထွက်မှာသူကเนาะဟုတ်ပြီကျွန်တော်တို့နောက်အကန့်လေးတစ်ခန့်အောင်တွားမယ်เนาะနောက်တစ်ခန်းကကျွန်တော်တို့ဒီမှာ5ဂျိုး5ဂျိုးကကျွန်တော်တို့ခုနှစ်ကွက်မှာတစ်ချက်ပြီးရင်4ဂျိုးက4ကွက်မှာတစ်ချက်6ကွက်မှာတစ်ချက်ခုနှစ်ကွက်မှာတစ်ချက်ပြီးရင်3ဂျိုး3ဂျိုးကကျွန်တော်တို့4ကွက်မှာတစ်ချက်ပြီးရင်6ကွက်မှာတစ်ချက်ခုနှစ်ကွက်မှာတစ်ချက်ရှိကွက်မှာတစ်ချက်ပြီးရင်နံပါတ်2ဂျိုး5ကွက်မှာတစ်ချက်ဟုတ်ပြီနော်အဲဒီအကန့်လေးကကျွန်တော်တို့အမြန်သီးပေးရမှာစကေးပုံစံမျိုးလေးနော်ဒီလိုမျိုးလေးတို့ကပြီးတဲ့ပုံစံကအဲတော့အဲ့လိုမျိုးလေးနော်စကေးပုံစံမျိုးလေးပြီးတာအဲ့ဒီပုံစံလေးနော်ဟုတ်ပြီနော်ဒါအပိုင်း1အပိုင်း1ကိုကျွန်တော်တို့အကုန်လုံးချိတ်ပြီးပြီးလိုက်မယ်ဆိုရင်နော်ဒါတူတန်စင်လေးထွက်လာပြီဟုတ်ပြီဒါဆိုတော့ကျွန်တော်တို့အပိုင်း1ကိုတွားရအောင်ဟုတ်ပြီအပိုင်း1အပိုင်း1ကကျွန်တော်တို့အကန့်နကန့်ခွဲမယ်နော်ဘောင်းလေးခတ်ပြီးတော့ဟုတ်ပြီပထမဘောင်းခတ်ထားတဲ့ဟာကိုအရင်တီးရအောင်ကျွန်တော်တို့နံပါတ်1ဂျိုးဒီမှာ5ကွက်မှာတစ်ချက်တီးမယ်ပြီးရင်အဲ့ဒီ1ဂျိုးပဲနော်နောက်ထပ်3လုံးတွေတွေ့မယ်3လုံးတွေက905ဆိုပြီးတွေ့မယ်နော်အဲ့ဒီ905က HP လောက်ရမယ်ဟမ်မာအောင်ပူအော့ရှ်လောက်ရမယ်အဲ့ဒီတော့ကျွန်တော်တို့အဲ့ဒီ3လုံးကိုတီးမယ်ဆိုရင်ဒီလိုမျိုးလေးတီးပေးရမယ်သူကိုနှစ်ကျိုး၅ကွက်မှာပထမနဲ့တစ်ချက်တီးမယ်နော်၅ကွက်မှာဖြီးပြီးတော့ဖြီးပထမနဲ့တစ်ချက်တီးပြီး9ကွက်ကိုလမ်းပေါက်ပြီးလွတ်ပေးလိုက်မယ်ဒီလိုမျိုးလေးဟုတ်ပြီနော်ပြီးရင်ကျွန်တော်တို့3ကျိုးက
ခုနကမှတစ်ချက်တီးမယ်နှစ်ကျူးပြန်သွားမယ်ငါးခွက်မှတစ်ချက်ပြီးရင်သုံးကျူးလေးခွက်မှတစ်ချက်ခုနကမှတစ်ချက်နံပါတ်နှစ်ကျူးငါးခွက်မှတစ်ချက်နော်ဟုတ်ပြီနော်အဲ့ဒါကိုတန်းစင်ပေါ်အောင်တီးရမယ်နော်အနည်းအရင်တီးပြမယ်သူပုတ်တူးရဲ့ပုံစံလေးရဲ့ဒီလိုမျိုးလေးအတန်လေးထွက်လာမယ်ပုံစံကလိုမျိုးလीเนาะအဲ့ဒီပုံစံလေးအရာကိုကျွန်တော်တို့ကအမြန်လေးတီးပေးရမှာเนาะဒီနေရာမှာအမြန်တီးပေးရမယ်အမြန်ဆိုတော့ဒီပုံစံလေးပေါ့အဲ့လိုမျိုးလीเนาะဟုတ်ပြီเนาะနောက်တစ်ကန့်ကိုတွားမယ်เนาะနောက်ပေါင်ခတ်ထားတဲ့အကန့်ကနံပါတ်1ဂျိုเนาะနံပါတ်1ဂျိုကကျွန်တော်တို့ဒီမှာလေးခွက်မှာအလွတ်တတဲတစ်ချက်ပြီးမယ်အပြီးရင်ကျွန်တော်တို့အမှသုံးလုံးတွဲထပ်တွေ့မယ်သုံးလုံးတွဲကကျွန်တော်တို့လက်ခွက်အနေနဲ့ဆိုရင်၄၅၄ပေါ့နော်လက်ခွက်အနေနဲ့ဆိုရင်၄ခွက်ရ၅ခွက်ရ၄ခွက်ရပေါ့နော်အဲ့ဒီ၃ခု၃ခုကိုကျွန်တော်တို့ hammer on push လုပ်ရမယ်အဲ့တော့နံပါတ်၁ဂျိုကို၄ခွက်မှာပထမနဲ့တစ်ချက်ပြီး၅ခွက်ကိုလမ်းပေါက်ပြီးလွတ်ပြီးလိုက်ဟုတ်ပြီနော်ပြီးရင်၂ဂျိုနှစ်ဂျိုကခုနကမှတစ်ချက်ပြီးမယ်ပြီးရင်ငါးခွက်မှတစ်ချက်ပြီးသုံးဂျိုတွားမယ်သုံးဂျိုခုနကမှတစ်ချက်အဲပြီးရင်နံပါတ်နှစ်ဂျိုပြန်တွားမယ်ငါးခွက်မှတစ်ချက်ဟုတ်ပြီနော်ဒါကိုတန်စင်ပေါ်အောင်တီးရမယ်ပေါ့နော်အနည်းရင်တီးပြမယ်အဲ့လိုမျိုးနော်ပြန်တီးပြမယ်နော်ဟုတ်ပြီနော်အဲ့ဒါကိုလည်းကျွန်တော်တို့ကအမြန်သီးရမယ်နော်သူ့ကိုလည်းအမြန်သီးလိုက်မယ်ဆိုရင်နော်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့သူ့ကိုအကုန်လုံးပေါ့လေနော်ဟိုဘက်ကောဒီဘက်ကောကျွန်တော်တို့ဒီအကန့်လေးနှကန့်လုံးကိုပေါင်းပြီးတော့သီးလိုက်မယ်ဆိုရင်ဒီပုံစံလေးထွက်လာမယ်သူဟုတ်ပြီနော်အဲ့ဒီပုံစံလေးအဲ့ဒါဆိုတော့ကျွန်တော်တို့ကသူ့ကိုအစအဆုံးနှစ်ခေါက်တီးပြရမယ်နော်နှစ်ခေါက်ဆိုတော့ကျွန်တော်ဒါပထမတစ်ခေါက်ကိုအရင်အပြည့်တီးပြမယ်နော်ပထမတစ်ခေါက်ကိုအရင်တီးပြမယ်ဒီလောက်ထိရှိတယ်သူကဒါဆိုတစ်ခေါက်နော်အဲ့လိုပဲကျွန်တော်တို့အစအဆုံးနောက်တစ်ခေါက်ပြန်တီးရမယ်ဟုတ်ပြီနော်ဒါဆိုရင်နှစ်ခေါက်ပေါ့နော်အဲ့ဒါနှစ်ခေါက်တီးပြရမယ်နော်တန်စင်ကိုနားထောင်ကြည့်နော်ပြန်ပြီးတော့အဲ့နေရာလေးဟုတ်ပြီဒါဆိုရင်ကျွန်တော်တို့အပိုင်း3ကိုတွားရအောင်เนาะဟုတ်ပြီအပိုင်း3အပိုင်း3ကိုကျွန်တော်တို့အကန့်နှကန့်ခွဲမယ်เนาะပထမတကန့်ကိုအရင်တွားရအောင်ကျွန်တော်တို့ပထမတကန့်မှာကျွန်တော်တို့4ဂျိုးเนาะ4ဂျိုးက9ခွက်မှာ2ချက်တီးရမယ်အတန်ပြက်ကလေးဟုတ်ပြီเนาะနောက်ထပ်တစ်ခါ4ဂျိုးတွေ့မယ်9ခွက်မှာ2ချက်ထပ်တီးမယ်ပြီးရင်3ဂျိုးတွေ့မယ်3ဂျိုးက4ခွက်မှာ2ချက်6ခွက်မှာ2ချက်နံပါတ်1ကျူက5ခွက်မှာတစ်ချက်ဟုတ်ပြီနော်သူ့ကိုတန်စင်ပေါ်အောင်တီးရမယ်ဆိုရင်ဒီပုံစံလေးအဲ့ဒီလိုလေနော်သူ့အဖြတ်တောက်လေးတွေရှိတယ်နော်ဒါအဖြတ်တောက်လေးတွေကကျွန်တော်ဒီမှာတီးတာလေးကိုပဲကြည့်ပြီပေါ့နော်ကျွန်တော်တီးပြမယ်အနည်းလေးပဲတီးပြမယ်နော်ဒီမှာဒီပုံစံလေးအဲ့လိုမျိုးလေနော်တီးရမှာတန်စင်ပေါ်အောင်အဲ့လိုလေးတီးပြရမယ်ဟုတ်ပြီနော်အော်ကျွန်တော်တို့ကတန်စင်အမြန်တီးလိုက်မယ်ဆိုရင်အဲ့လိုလေးထွက်မယ်နော်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့နောက်အကန့်အကန့်အောင်တွားရအောင်နော်နောက်တစ်ခန်းကကျွန်တော်တို့ဒီမှာနံပါတ်1ဂျိုနံပါတ်1ဂျိုကကျွန်တော်တို့9ခွက်မှာအဲ့လိုပဲအတန်ပြက်ကလေးနှစ်ချက်တီးမယ်အပြီးရင်ကျွန်တော်တို့နောက်ထပ်တစ်ခါနံပါတ်1ဂျိုပဲပြန်တွေးမယ်အဲ့ဒီနံပါတ်1ဂျိုကကျွန်တော်တို့9ခွက်မှာတစ်ချက်5ခွက်မှာတစ်ချက်အပြင်း3ဂျို3ဂျိုကကျွန်တော်တို့9ခွက်မှာတစ်ချက်အဲ3ဂျိုနောက်တစ်ခါကျွန်တော်တို့6ခွက်မှာတစ်ချက်9ခွက်မှာတစ်ချက်နံပါတ်1ဂျို5ခွက်မှာတစ်ချက်ဟုတ်ပြီနော်ဒါဒီအကန့်ပေါ့လေအဒီပေါင်ခတ်ထားတဲ့အကန့်ဒီပေါင်ခတ်ထားတဲ့အကန့်ကိုကျွန်တော်တို့တန်စင်ပေါ်အောင်ဒီလိုမျိုးလေးတီးရမှာတူอ่ะအဲ့လိုလीနော်အဖြတ်တောက်လေးကိုကျွန်တော်တီးတာလေးကိုကြည့်ပြီเนาะဒီပုံစံလေး
အလိုလေးတီးရတာနော်ပြန်တီးပြမယ်အမြန်တီးလိုက်ရင်ဟုတ်ပြီနော်ဒါဆိုတော့ဒီအပိုင်းတုံးအကုန်လုံးကိုနော်အပိုင်းတုံးကျွန်တော်အကုန်လုံးကိုလမ်းစဉ်ပေါ်အောင်ချိတ်ထည့်လိုက်မယ်ဆိုရင်ဒီပုံစံလေးတူထွက်လာမယ်အဲဒါဆိုရင်နော်ဒါချိတ်ထည့်လိုက်တာအကုန်ဖြစ်သွားပြီနော်ဟုတ်ပြီဒီမှာသတိထားရမယ်ဒီအပိုင်းတုံးကိုတူပါလေနှစ်ကြိမ်တီးတာအစဆုံးတစ်ခေါက်တီးမယ်နောက်ထပ်တစ်ခါပြန်ကြော့မယ်အစဆုံးတစ်ခေါက်နှစ်ကြိမ်တီးတာပေါ့နော်ဒါဆိုရင်တစ်ကြိမ်ကျွန်တော်အရင်တီးပြမယ်တစ်ကြိမ်ဆိုဒီလောက်တီးရှိတယ်ပေါ့နော်ဒါဆိုတစ်ကြိမ်နော်အနောက်တစ်ကြိမ်တီးလိုက်မယ်ထပ်ကြော့လိုက်မယ်ပေါ့နော်နောက်တစ်ကြိမ်ထပ်တီးလိုက်ဒါဆိုနှစ်ကြိမ်ဖြစ်သွားပြီเนาะအဲနှစ်ကြိမ်ဖြစ်သွားအဲ့ဒါအဲ့လိုမျိုးကျွန်တော်တို့ကဒီနေရာမှာနှစ်ကြိမ်တီးရမယ်เนาะမမေ့နဲ့အဲ့ဆိုရင်ကျွန်တော်အဲ့ဒါနှစ်ကြိမ်လုံးကိုချိတ်ပြီးတော့အမြန်တီးပြမယ်ဟုတ်ပြီเนาะကျွန်တော်တို့အပိုင်း၄ကိုတွားရအောင်ဟုတ်ပြီအပိုင်း၄ပိုင်းဒီကကျွန်တော်အကန့်ကလေးနှကန့်ခွဲမယ်နော်ပထမတကန့်ကိုအရင်သွားရအောင်ကျွန်တော်တို့အဲ့ဒီမှာနံပါတ်3ဂျိုး3ဂျိုးကကျွန်တော်တို့ခုနှစ်ကွက်မှာအလွတ်တဲတစ်ချက်တီးမယ်ပြီးရင်ကျွန်တော်တို့အဲ့ဒီ3ဂျိုးထဲမှာပဲနော်3လုံးတွေရှိတယ်3လုံးတွေကခွန်6 4ဟုတ်ပြီနော်ပြီးရင်အဲ့ဒီမှာနှလုံးတွေတွေ့မယ်အဲ့ဒီနှလုံးတွေကဆက်လိုက်နဲ့ကျွန်တော်အလဲမှာ S ရေးထားပြီเนาะဆက်လိုက်နဲ့အဲ့ဒါက၄ခွက်နဲ့၆ခွက်ပေါ့เนาะ၄ခွက်မှာပထမနဲ့တစ်ချက်တီးပြီးရင်၆ခွက်မြောက်ကိုဆက်လိုက်ဆွဲသွားလိုက်ဒီလိုမျိုးလေးဟုတ်ပြီเนาะပြီးရင်နံပါတ်1ဂျို5ခွက်မှာတစ်ချက်3ဂျိုးပြန်သွားမယ်6ခွက်မှာတစ်ချက်4ဂျိုးတက်မယ်9ခွက်မှာတစ်ချက်4ခွက်မှာတစ်ချက်ဟုတ်ပြီနော်အဲ့ဒါကိုတန်းစင်ပေါ်အတူအဖြတ်တောက်လေးရဒီပုံစံလေးအဲ့လိုမျိုးလေးနော်ပြန်တီးပြမယ်နော်အဲ့ဒီပုံစံလေးနော်ဟုတ်ပြီနောက်ထပ်ဘောင်းခတ်ထားတာတစ်ခုနောက်တစ်ခုကိုကျွန်တော်တို့တွားရအောင်နော်နောက်တစ်ခုကကျွန်တော်တို့ဒီမှာ3ဂျိုးက9ခွက်မှာအလွတ်တက်တစ်ချက်တီးပြီးခဏစောက်တာသူကတစ်ချက်ကလေးမဆိုးစလောက်လေးစောက်တယ်နော်တစ်ချက်တီးပြီးတော့ခုနကွက်မှာနော်အပြီးရင်နှလုံးတွေတွေ့မယ်နော်သူ့ဘေးမှာနှလုံးတွေကကျွန်တော်တို့6နဲ့4နဲ့ဟုတ်ပြီနော်ပြီးရင်4ဂျိုး4ဂျိုးကကျွန်တော်တို့ခွန်6 4 6ခွန်ဟုတ်ပြီနော်အောက်ကဟာပေါ့အောက်ကဘောင်ခတ်တာဟာကိုတန်းစင်ပေါ်အောင်တီးမယ်ဆိုရင်ဒီပုံစံလေးပေါ့လူထွက်လာမယ်အဲ့လိုမျိုးလေးနော်ပြန်တီးပြမယ်အဖြတ်တောက်လေးရဒီလိုမျိုးအဲ့လိုပေါ့နော်ဟုတ်ပြီနော်အဲ့ဆိုအပိုင်းလေးအကုန်လုံးကိုတန်းစင်ပေါ်အောင်သူ့အဖြတ်တောက်လေးနဲ့တီးလိုက်မယ်ဆိုရင်အဲ့လိုမျိုးလीเนาะအတူထွက်လာမယ်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့အပိုင်း5ကိုတွားရအောင်เนาะဟုတ်ပြီအပိုင်း5အပိုင်း5ကကျွန်တော်လေးလုံးတွဲစကီလေးတွေပေါ့เนาะလေးလုံးတွဲလေးလုံးတွဲစကီလေးတွေတို့ကတီးထားတာအဲ့ဆိုတော့ကျွန်တော်တို့ဒါဘောင်းလေးခတ်ပြီးတော့အဲ့လိုတီးရအောင်เนาะဘောင်းခတ်တာဟာပထမတစ်တွဲပေါ့တစ်တွဲလုံးမှတ်လိုက်အဲ့ဒီတစ်တွဲကကျွန်တော်တို့ဒီမှာ4ဂျိုး6 4ပြီးရင်5ဂျိုးကခုနကမှတစ်ချက်ဟုတ်ပြီနော်ဒါတွဲပေါ့အဲ့ဒီတွဲကိုတန်းစင်ပေါ်အောင်တီးရင်အဲ့လိုထွက်မယ်နော်ဟုတ်ပြီနောက်တွဲနောက်တွဲကကျွန်တော်တို့ဒီမှာ5ဂျိုး5ခွက်မှတစ်ချက်4ခွက်မှတစ်ချက်အဲ6ဂျိုး9ခွက်မှတစ်ချက်5ခွက်မှတစ်ချက်ဟုတ်ပြီသူ့ကိုတန်းစင်ပေါ်အောင်တီးရင်ဟုတ်ပြီနော်အပြီးနောက်တွဲနောက်တွဲကကျွန်တော်တို့ဒီမှာ6ဂျိုးပေါ့နော်6ဂျိုးက5 5ခွက်မှတစ်ချက်5 4 1
ြီးရင်လွတ်ကျို0ပေါ့ဟုတ်ပြီအဲ့တော့သူ့ကိုတီးလိုက်ရင်နော်အဲ့လိုမျိုးထွက်မယ်ဟုတ်ပြီဒါဆိုတော့ကျွန်တော်ဒီအပိုင်း5အကုန်လုံးကိုတန်းစင်ပေါ်အောင်စကီးကိုလေးလုံးတွဲလေးလုံးတွဲတွေပေါ့နော်အတွဲလေးတွေချိတ်ပြီးတော့အကုန်လုံးဒီအပိုင်း5ကိုတီးလိုက်မယ်ဆိုရင်နော်ဒါဒီပုံစံလေးပဲထွက်မယ်တူတန်လေဟုတ်ပြီဒါဆိုတော့ဒါပြီးပြီပေါ့နော်ဒါအပိုင်းဒီအပိုင်း1 2 3 4 5ကိုအကုန်လုံးကျွန်တော်ချိတ်ပြီးတော့တန်းစင်ပေါ်အောင်တီးပြမယ်နော်နားထောင်ကြည့ဟုတ်ပြီနော်အဲ့ဒါချိတ်ပြတာနော်ကျွန်တော်ဒီမှာတချင်းလေးဖွင့်ပြမယ်နော်သူက intro တီးထားတာလေးပေါ့နော်တချင်းဖွင့်ပြမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီတချင်းတွေအနောက်မှာတီးတဲ့ backing ပေါ့နော် backing လိလိတွေရှိတဲ့သူကအဲ့ဒီ backing လိတွေကိုကျွန်တော်တချင်းဖွင့်ရင်နဲ့ပေါ့နော်အဲ့ဒီနေရာရောက်ရင်ရက်ပြီးတော့ကျွန်တော်ပြသွားမယ်နော်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ဒီမှာတချင်းလေးနားထောင်လိုက်နော် intro လေးအဲ့ဒီနေရာလေးမှာအတန်တန်ကြားလိုက်မှာပေါ့နော်အဲ့ဒီ backing လေးကတခြားမဟုတ်ဘူးကျွန်တော်တို့ဒီ intro မှာတီးခဲ့တဲ့အပိုင်း5လေး intro မှာတီးခဲ့တဲ့အပိုင်း5အဲ့ဒီဟာကိုသူကပြန်တုံးတာနော်ဒီအတန်လေးပေါ့အဲ့ဒါကိုနော်အဲ့ဒါကိုသူပြန်တုံးတာဒါဆိုတော့ကျွန်တော်အသေးစိတ်တော့မပြရတော့ဘူးနော်အပိုင်း5ကိုပဲတွားပြီးတော့ကျွန်တော်တို့ယူပြီးတော့တီးလိုက်ရုံပဲနော်အဲ့ဒါဆိုရင်ဒီဘယ်ကင်ကတော့ဒီ bus 1 နဲ့ bus 2တွေမှာတော့ဘယ်ကင်ကဒီကောင်ပဲပါမယ်เนาะဒါပဲဒီအပိုင်း5တခုပဲရှိတာเนาะဒါလေးကိုပဲကျွန်တော်တို့တီးပြီးပေးလိုက်ပါเนาะအဲ့ဒီမှာဟုတ်ပြီဒါဆိုရင်ဆန္ဒထောင်ကြီးเนาะဟုတ်ပြီဒါ core byte ဝင်ပါเนาะ core byte ဝင်တဲ့အလေလောက်ထိပေါ့လေတူကဟုတ်ပြီဒါဒီအကုန်လုံးကိုကျွန်တော်အမဝိုင်းပြခဲ့တဲ့နေရာတွေပေါ့เนาะအဲ့ဒီကောင်တွေကိုကျွန်တော်တို့အခုတီးရမယ်ပေါ့เนาะဒါဟုတ်ပြီဒါပထမတတုပ်ပေါ့ဒီတတုပ်မှာသူတီးထားတာဒီမှာเนาะ၄ဂျိုးတဂျိုးထဲမှာကျွန်တော်တို့၄ဂျိုးတဂျိုးထဲမှာ9ကွက်မှာ2ချက်၄ဂျိုးเนาะ2ချက်တီးတယ်ပြီးရင်ကျွန်တော်တို့ဒီမှာ6ကွက်မှာ2ချက်တီးမယ်5ကွက်မှာ2ချက်တီးမယ်ပြီးရင်ကျွန်တော်တို့ဒီမှာ၄ခွက်မှာတစ်ချက်တီးမယ်၄ဂျိုးเนาะဟုတ်ပြီเนาะပြီးရင်ကျွန်တော်တို့ခဏလေးစောက်တယ်စောက်ပြီးရင်ကျွန်တော်တို့နှစ်ဂျိုးကဒီမှာ၃ခွက်မြောက်မှာတစ်ချက်တီးတယ်ခဏစောက်တယ်เนาะခဏစောက်တယ်ပြီးရင်နောက်ထပ်တစ်ခါဒီ၃ခွက်မြောက်ကနှစ်ဂျိုးမှာတစ်ချက်တီးတယ်ပြီးရင်နောက်ထပ်တစ်ချက်တီးပြီးတော့ကျွန်တော်တို့ဒီ၃ခွက်မြောက်မှာတစ်ချက်တီးပြီးတော့၅ခွက်ကိုဟာမာလန်လောက်ရမယ်เนาะအမလန်ပေါ့ရမယ်3နဲ့5နဲ့เนาะနှလုံးတွဲရအင်းအဲ့ဒါဆိုတော့ကျွန်တော်တို့3ခွက်မှာတစ်ချက်တီးပြီးတော့5ခွက်ကိုလမ်းပေါက်လိုက်ပြီးရင်တစ်ဂျိုနံပါတ်တစ်ဂျိုကကျွန်တော်တို့ဒီမှာ5ခွက်မှာတစ်ချက်ဟ
ဟုတ်ပြီပြီးရင်လေးခွားမှာတစ်ချက်ဟုတ်ပြီနော်ဟုတ်သူ့ကိုကျွန်တော်တို့ဒါတူအတန်းစင်အတိုင်းတွားရတယ်ဗောနော်စောက်ဝါးတဟာဒီလည်းရှိတယ်လေတန်းစင်အတိုင်းသူ့ကိုပေါ်အောင်တီးရအောင်နော်ဒီ diamond debris တဲ့တီးချာတီးချပြီးတွားရတာမဟုတ်ဘူးဗောနော်တို့အလဲအပြောင်းတစ်သူကတချင်းစာသားပါမှာတူဟာဟိုဘယ်လိုပြောမလဲဒီဘက်ကင်လေးကအသက်ဝင်တာအဲ့ဒီပုံစံမျိုးစာသားမရှိပဲတွက်တီးလို့ရှိရင်တချင်းမဆိုဘဲနဲ့တွက်တီးရင်ဒါဟာနေတယ်တူကနော်ဟုတ်ပြီအဲ့ဆိုတော့သူ့ကိုစောက်ဝင်မဲ့ပုံစံဒီလိုမျိုးဝင်လာမယ်တူကအပီးစောက်တယ်နော်ပြီးရင်နေကျိုးဘုံကွက်မှာတီးမယ်နောက်တစ်ခါအဲ့လိုမျိုးတီးတာနော်ဟုတ်ပြီဒါဆိုတော့ကျွန်တော်ပြန်တီးပြမယ်နော်ဒီနေရာမှာနည်းနည်းရှုပ်နေမှာဆိုလို့တမန်တချင်းနားထောင်ကြည့်ရင်တည်တယ်ပေါ့နော်နားရီဝါရင်တကယ်တည်တယ်ဒီဟာကလွယ်လွယ်လေးနော်နားရီဝါအောင်မယ်နားထောင်စီခြင်းတယ်ဟုတ်ပြီအဲ့ဆိုတော့ပြန်တီးပြမယ်အဲ့ဒါပဲနော်ဟုတ်ပြီနော်အမဆန်နားထောင်ကြည့်ဟုတ်ပြီဒီအတုတ်ကလည်းသူကပုံစံတူပဲเนาะဒီအတုတ်ကလည်းသူကပုံစံတူပဲဒီလိုမျိုးတွားမယ်သူကလေးဂျူတဂျူထဲမှာကျွန်တော်တို့ခဏပြောသလိုပေါ့เนาะလေးဂျူတဂျူထဲမှာ9ကွက်မှာ2ချက်တီးမယ်ပြီးရင်6ကွက်တစ်ချက်5ကွက်တစ်ချက်4ကွက်တစ်ချက်ပြီးရင်ခဏဆောက်တယ်เนาะခဏဆောက်ပြီးရင်ကျွန်တော်တို့ဒီမှာနံပါတ်1ဂျူက3ကွက်မှာတစ်ချက်တီးတယ်ခဏဆောက်တယ်ပြီးရင်နောက်ထပ်တစ်ခါကျွန်တော်တို့အဲ့ဒီမှာနံပါတ်1ဂျူ3ကွက်မှာအလွတ်တက်တစ်ချက်တီးတယ်ပြီးရင်အဲ့ဒီနံပါတ်2ကျိုးပဲ3ခွက်နဲ့5ခွက်ကိုဟာမာလောက်ရမယ်3ခွက်မှာတီးပြီးတော့5ခွက်မြောက်ကိုလမ်းပေါက်လိုက်ဟုတ်ပြီနော်ပြီးရင်နံပါတ်1ကျိုးနံပါတ်1ကျိုးကကျွန်တော်5ခွက်မှာတစ်ချက်3ခွက်မှာတစ်ချက်ပြီးစောက်တယ်နော်ခဏစောက်တယ်စောက်ပြီးရင်ကျွန်တော်တို့နံပါတ်1ကျိုးပြန်တွားတယ်နံပါတ်1ကျိုးက5ခွက်မှာတစ်ချက်တီးတယ်ဟုတ်ပြီနော်ဒါဆိုရင်သူ့ကိုကျွန်တော်တို့ဒါဟိုကျွန်တော်တို့မှာတီးပြမယ်ပေါ့နော်တန်တချင်းရတော့တူတချင်းစာသားရှိမှဒီကောင်ကအသက်ဝင်လာဟုတ်ပြီစာသားမရှိဘဲနဲ့တီးမယ်ဆိုရင်တူဒီတန်စင်အတိုင်းလေးတီးမယ်ဆိုဒီပုံစံလေးနော်အဲ့လိုမျိုးလေးတူဆောက်ပြီးတီးရနော်ဒါတန်စင်ကိုနားယူအောင်နားထောင်နော်နားထောင်ပြီးတော့အလိုက်တီးကြည့်နော်ဒါဟုတ်ပြီကျွန်တော်တစ်ခေါက်တန်ပြန်တီးပြမယ်ဒါဒီအပိုက်လေးတူပေါ့နော်အဲ့လိုလေနော်ဟုတ်ပြီဒါဆိုတော့ပြီးပြီပေါ့နော်ဒါပြီးပြီကျွန်တော်တို့ဒါအချင်းကသူအချင်းပြန်ဝင်မှာပေါ့နော် bus 3ပြန်ဝင်မယ်သူအချင်းပြန်ဆိုးမယ်ပြီးရင်သူက intro ပြန်ပြီးမယ်ပြီးရင်ပြန်ကြော့မယ်ပေါ့နော်ပြန်ကြော့မယ်ဒီတိုင်းပဲအဲ့လိုပဲသူကတွားမယ်ဒီချင်းကနော်ဒါဆိုတော့ကျွန်တော်တို့ဒါပြီးပြီလို့ပြောလို့ရတယ်နော် intro လည်းပြီးပြီပေါ့နော်ဒါ solo နေရာမှာလည်းဒီ intro ပဲသူကပြန်ပြီးတယ်ဆိုတော့ဒီချင်းမှာပါဝင်တာတလောက်ပဲနော်ဟုတ်ပြီအားလုံးအဆင်ပြေမယ်လို့မျှော်လင့်တယ်နော်။ဟိုအတန်းနိုင်ဆုံးတော့ရှင်းအောင်ပြထားတယ်ပေါ့နော်။မရှင်းတာရှိရင်လည်းမေးလို့ရပါတယ်။ဟုတ်ပြီ။အဲ့ဆိုတော့အားလုံးကျမ်းမာချမ်းသာကြပါစေလို့နော်။နောက်ထပ်တစ်ချင်းဒီမှာကျွန်တော်တို့ပြန်တွေ့ကြရအောင်နော်။တစ်ချင်းကိုတော့ကျွန်တော်အနောက်ပိုင်းမှာပြီးပြထားရည်နော်။နားထောင်ခြင်းနားထောင်ကြည့်ပေါ့လေ။ဆက်ပြီးပြထားရည်။ဟုတ်ပြီ။အဲ့ဆိုတော့အားလုံးဘိုင်းဘိုင်းတစ်ချင်းအစ်စ်မှာပြန်ဆောင်ကြမယ်။
Thank you.